ဖော့ဒရိတ်ပုံလူပကြီးကားတွေရေးဆွဲရမှာလက်ရာတည်တပ်မှုတွေကြောင့်အောင်မြင်မှုလမ်းပေါ်ရောက်ရှိနေတဲ့လူငယ်ပကြီးဆရာမနှူးရင်ရဲ့ဘဝဆက်ကြောင်ကိုလူငယ်အစီအစဉ်ရဲ့ရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ ఓకే อ่ะปจีเสียอ่ะเลยปจีเสียซอพี่อ่ะโหเงินๆเนี่ยกูเม็ดสีชิมาเว้ยโหลูกปจีก้าฤซวยนาวปจีดีไซน์บัญญาลุตากูอ่ะกูลูแมนติดแตกเลยอ่ะกูอ่ะอะไรเนี่ยกูอ่ะยินดีลาแกอ่ะတော့บลูคอมเลย2ตันตะตัน2ตันลောက်เลยอ่ะกูมาซวยตาบ่เนาะไอ้โหลซวยနေပြီးတော့มากูอ่ะตากูတော့เปลี่ยนหม่ำနေတာบ่ไอ้2ตันลောက်มามายีซี้ใบတော့มาซวยเนี่ยเพราะว่าอย่างน้อยอ่ะไอ้โหลမျိုးปုံนี้ใบตั้งท่าดาမျိုးนี่ရှိတယ်ดิအဲ့ဆွဲပြီးတော့ဖေးကိုပြလိုက်အဲ့လိုမျိုးကိုဆွဲရဆိုလဲကို portrait ကိုဝယ်ကိုကအဲ့လိုမျိုးဆွဲတာကိုကြိုက်တယ်ဂီတာဘာညာအဲ့လိုမျိုးတွေလည်းတီးတယ်ဟိုမန်းရပြည်စီယာတင်တို့ရဲ့တပည့်ရင်းပေါ့နော်မိမကကြတော့ဟိုတချင်းဘာညာတချင်းကြီးပဲဆိုတယ်အဲမိဘနှစ်နှစ်ယောက်စလုံးကတော့သူကအနုပညာသမားလို့ပဲပြောလို့ရမှာပေါ့အဲ့အမေစီကအစိုးလဲကိုကဝါသနာတော့ပါတယ်ဒါပေမဲ့တကယ်တကယ်ကိုပို့ပြီးဖြစ်တာတော့ပချီပေါ့နော်ဒါဟိုအရင်ကလေးကကိုကဆွဲပြီးဆိုရင်လည်းကိုယ့်ကိုယုံကြည်မှုကလည်းရှိတယ်သူများလို့တလို့ကိုကတော့လုံနိုင်မှာပဲအဲ့အမြဲတမ်းယုံကြည်ချက်ကတော့အမြဲတမ်းရှိတယ်ယောက်ကိုကြည့်နေမှာသူတို့ရဲ့မျက်နှာပေါ်မှုကိုမှပို့ပြီးတော့အာယုံရောက်တယ်ပေါ့နော်ကိုပေးချင်တာလဲအဲ့လိုမျိုးဥမာဟိုပုံတစ်ခုဆိုရင်ဒီပုံဆိုဖြင့်ပြီးတော့မှအဲ့လိုမစွဲဘူးသူ့ပုံမှာဘာတွေထူးခြားချက်ရှိတယ်လဲပေါ့အထူးသဖြင့်အဲ့လိုမျိုးသမီးဟိုသာဆိုလို့မျက်နှာမှာနည်းနည်းနူးညံ့တာတို့ပါတော့အဲ့လိုမျိုးရှိမယ်မျက်လုံးမှာဆိုလဲဥမာမေစုကားဆိုရင်နည်းနည်းကျင်လာတဲ့မျက်လုံးလေးတွေရှိမယ်ဟိုပညာရှိတဲ့မျက်လုံးမျိုးရှိမယ်အေးစိတ်တည်ငြိမ်တဲ့ဟာမျိုးရှိမယ်အဲ့လိုမျိုးကမြဲပါတယ်အဲ့လိုမျိုးလဲမှမြဲထည့်ဆွဲဖြစ်တယ်ဥမာဟိုတဲရောက်တွေးနေသူဆိုရင်လည်းလုံးဝတွေးနေလုံးဝဆူးဆိုက်ကိုတွေးနေပုံစံမျိုးအဓိကတော့အမအိမ်မှုကိုအမကြိုက်တာตัวไอ้แบบมาอาเดนเนี่ยด้วยกูซวยနေเลยซวยနေတော့ไลน์တော့မတူဒါပေမဲ့အမဘာတွေကြုံရလဲဆိုတော့တခါလေ तू လည်းအရေးကြီးအဲ့လိုပြပွဲတွေအလင်းမီအောင်လို့အလိုကြီးซวยရတာမျိုးရှိတယ်အဲ့ကြတော့ကိုလုံခလာနားပြီးတော့သူ့ပြန်ဦးစားပေးရတာပေါ့အဲ့လို तू ซวยရင်အဲ့လိုပေါ့ तू ကအကြာကြီး3-4နာရီတခါလေ5နာရီလောက်ဒီစက်တိုင်းထိုင်ပြီးซวยတာမျိုးတွေများတယ်လေများတော့ဟိုသတိပေးရပါအဲ့လိုထားပြီးလမ်းလေးပါလေးရှောက်ကျောလေးပါလေးရှောက်ရေလေးတောက်ပေါ့အဲ့လိုမျိုးအဲ့လိုလေးလုပ်ပေးပေါ့ဒီခါလေးအဲ့လိုရက်တွေညတွေအဲ့လိုဆွဲတာဆက်သွားရင်လေဘာဖြစ်ဖြစ်အဲ့လိုမျိုးအနာယူပြစ်ဖို့ပေါ့အဲ့လိုပြောပေးရတာပေါ့ခါလေးသူစိတ်သူသဘောနဲ့ဆိုတော့ဆွဲနေပါပဲလေအဲ့လိုမျိုးကိုကလည်းကျမ်းမာရေးရှုတာနေနည်းနည်းတော့အဲ့လိုပြောပေးရငယ်ရဲဆိုတော့
ပြောမယ်ဆိုတော့အမှတ်တရတွေကတော့အများကြီးပါလေ။တော့ပကြီးတစ်ခုတည်းတော့မဟုတ်ဘူးကောနော်။အဲ့ဒီထဲမှာမှနော်သူလက်ရတွေမှာတကားချင်းတကားချင်းစီမှာမှလူဆိုတော့လူမှာရေးစည်းသောမျက်စိပေါ့နော်။မျက်စိတွေမှာအကုန်လုံးကဒါအယုတ်ကြီးကြီးတတ်တာမဟုတ်ဘူး။တောက်ဝင်နေတာပေါ့နော်။မျက်စိတွေကနေပြီးတော့မျက်လုံးတွေကနေတော့စကားတွေလမ်းပြောနေတဲ့ဟာတွေအများကြီးပဲ။သူကအဲ့လိုဟာမျိုးကိုကြွကြွချင်းရေးနေတဲ့အတွက်သူ့ပကြီးကားတွေကတော့ဟိုလူပုံတွေပေါ့သူကအဓိကကြွန့်ကျင်တာလူပုံဆိုတော့လေလူပုံကအရန်ကိုဒါအတက်ဝင်နေတဲ့အတွက်ကျွန်တော်ရွေးခိုင်းပါဆိုတော့ကျွန်တော်ရွေးလို့အဆင်ပြေမှာမဟုတ်ဘူးအကုန်လုံးကျွန်တော်ကြိုက်တာဆိုတော့လေကြည့်မမတော့မရှိဘူးဘာဖြစ်လို့လဲဆိုကိုလှုပ်ရှင်တဲ့ဟာလည်းပကြီးပဲဖြစ်နေတော့လေသူနဲ့ပြိုင်ဆိုင်ပြီးတော့ဘာမှမမမှရှင်းမြင်ကြတော့မရှိဘူးအခုချိန်မှာတော့ဆုံရှုံရတယ်ဆိုတော့မရှိဘူးပကြီးနဲ့ပတ်သက်ပြီးတော့ကိုကရယူနေတာပဲကိုဟိုရယူတယ်လို့ပဲကိုခံစားနေရတယ်ဘာဆိုဟိုပိတ်သက်တွေကလည်းကိုအကုန်တိလာပြီလေကိုရေးသမျှဟာတွေကလည်းဒါဘာပဲဖြစ်ဖြစ်ဟိုဖြစ်ရှိလာပြီဆိုတဲ့သဘောပေါ့နော်မဟိုအရန်အောင်မြင်ရတော့မဟုတ်ဘူးဒါပေမဲ့မလှုပ်တဲ့ဟာလေးတွေကကြတော့လူတွေရဲ့စိတ်ထဲကိုရောက်လာပြီဆိုရင်မအားဆိုချိနေတယ်ပေါ့နော်ပြဝဲရှိရပါတော့ဒီ43 gallery မှာ53လမ်းပေါ့နော်အဲ့မှာနိုဝင်ဘာ17ကိုမှာကဟိုပြဝဲလုပ်ဖို့ရည်မှန်းထားတယ်တကူတော့ပထမဦးဆုံးပေါ့နိုဝင်ဘာမှာပဲနောက်ထပ်မအကူနဲ့တပွဲမကူကလည်းပကြီးဆရာပဲလေပကြီးဆွဲနေရမယ် तू ကဟိုဖွေပြီးရင် तू ကလည်းကိုယ့်ရဲ့ဆရာတဲမှာလည်းပါတာပေါ့နော်ကိုငငယ်တုန်းအချိန်လေး तू ကဟို professional line နဲ့ကရောက်နေစောလေ तू ကလည်းဆရာတယောက်ပါပဲအမှန်တော့ပြောရမယ်ဆိုတော့ဟုတ်သူနဲ့လည်းတွဲပြီးတော့လုပ်ဖို့လည်းရှိတယ်။အဲ့တော့ကိုယ့်ရဲ့ friend တွေအားလုံးကလည်းမကိုလာပြီးတော့အားပေးကြဖို့မှဖိတ်ခေါ်ပါလေ။ဟိုဟိုလူကိုယ်တိုင်ရောပကြီးကားတွေရောပေါ့နော်။အဲ့လိုမျိုးလာပြီးတော့မိတ်ဆက်လို့လည်းရပါတယ်။ပကြီးကားတွေကိုလာအားပေးလို့လည်းရပါတယ်။ဝေဖန်ပေးလို့လည်းရပါတယ်လို့။မလူကိုယ်တိုင်နဲ့မအကုန်လုံးကိုတွေ့ချင်ပါတယ်လို့။